မင်္ဂလာပါအဋ္ဌမရင်သင်္ချာအတွဲ၁ရဲ့အခန်း၃ကိုဒီနေ့မှာတော့ဆရာမနဲ့အတူတူလေ့လာရမှာဖြစ်ပါတယ်အခန်း၃ကဖတ်စာအုပ်ရဲ့စာမျက်နှာ193ကနေ204အထိရှိပါတယ်စာမျက်နှာအားဖြင့်တိတ်မများပါဘူး10မျက်နှာလောက်ပဲရှိပါတယ်သင်္ကန်းစာလေးရလဲစိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့သင်္ကန်းစာရဲ့ခေါင်းစဉ်ကဒါလေးဆိုတာအရင်ကြည့်ရအောင်သင်္ကန်းစာကအရင်တော့ကတင်မူပြီးသားအဆက်အဆက်လားအစ်စ်တင်ရမလားပေါ့နော်ပြီးတော့အရှိခန်းနေနဲ့ဆက်ဆက်မှုရှိသလားတော့အရင်ဆုံးခေါင်းစဉ်လေးကြည့်ရအောင်ခေါင်းစဉ်ကအမားခတ်မှန်းခြင်းခေါင်းစဉ်ကတော်တော်လေးဆန်းနေတယ်နော်အမားတွေကိုခတ်မှန်းကြတာတဲ့အမားကိုခတ်မှန်းဘူးလားဒါတို့သူမျိုးအမားကိုခတ်မှန်းဘူးလားငါမားနိုင်နေဒါကမားနိုင်နေအဲ့လိုမျိုးတွေ့ဘူးလားရှိလားဆမကတော့ရှိဘူးလေဆမငငယ်တော့ကစာကြက်ရင်ဒီညာလေးကငါမားနိုင်နေဆိုတော့တိတိစကြဆမကြက်ထားတယ်တိကျမှတ်ထားတယ်ဘာလို့လဲဆိုတော့ရောပြီးတော့ခဏခဏအစမ်းလုပ်ကြည့်တဲ့အခါမှာခဏခဏမားတဲ့အတွက်ဆမကဆမမားမဲ့အရာကိုကြိုပြီးခံမှန်းထားတယ်အဲ့တော့အဲ့လိုမားလာတာကိုနှဲအောင်ဆမကတက်ခါတက်ခါကြည့်ရတယ်တက်ခါတက်ခါဆမမှတ်ထားတယ်တက်ခါတက်ခါတွေးထားတယ်ဒါမှသာဆမကအမားနှဲတော့အောင်လုပ်လို့ရတယ်စာမွေးရဖြည့်တဲ့အခါမှာပုံသင်ကြီးတစ်ခုဆီမှာကမိသွားမိတက်တယ်ဒီပုံသင်ကြီးကခဏခဏယိုးတယ်ဆီမှာထက်ခါထက်ခါလှုပ်ထားရတယ်အဲ့ဒါမှသာမှားနေသွားအောင်လုပ်တယ်အဲ့တော့ဒီမှာလေဒီခေါင်းစဉ်ကအမားခံမနေနေဆိုတော့ဆီမှာတို့ပြောတဲ့အဆီမှာလှုပ်တယ်လို့ပြောအမားကဘာဖြစ်နိုင်လဲဆိုတော့ခံမနေတာမျိုးဖြစ်မှာဒါမှမဟုတ်တခြားပုံနော်သင်္ချာဖြစ်တဲ့အတွက်တခြားဘလူတွက်ချက်မှုမျိုးတစ်ခုကိုအမားခံမနေရလေဆိုတာကိုလေ့လာရအောင်ခေါင်းစဉ်ကထူးခြားတဲ့အတွက်ဒီအခန်းလေးကလည်းထူးခြားမှာပါပြီးတော့ဒီအခန်းကအရေးကြီးရယ်ဘလူလူတွေအတွက်အရေးကြီးလဲဆိုလို့ရှိရင်ကြီးလာတဲ့အခါမှာသူစည်တနာပညာရှင်ဖြစ်ခြင်းနဲ့သူစည်တနာပညာရှင်ဆိုတာသိပ္ပံပညာရှင်လိုမျိုးဖြစ်ဖြစ်ဒါမှမဟုတ်တစ်ခုခုကိုရှာဖွေပြီးတော့တွေးရှိချက်ရှာဖွေခြင်းနဲ့သူဖြစ်ဖြစ်အဲ့လိုလူတွေအတွက်ကဒီသင်္ကန်းစာလေးကအခြေခံဖြစ်ပါတယ်အရေးကြီးပါတယ်တော့ရှာဖွေတူတည်အတိကတော့တူတည်ပြီးလှုပ်ချင်တဲ့လူတွေမှာဒီသင်္ကန်းစာရဲ့အကြောင်းကိုတိတိကျကျအခြေခံလေးတွေကနားလည်ဖို့လိုပါတယ်။ဒါဆိုရင်သင်္ကန်းစာကတော့ဒီနေ့အပိုင်းလေးခွဲသင်မှဖြစ်တဲ့အတွက်အပိုင်းတစ်စပါမယ်။ဒီသင်္ကန်းစာကတိတ်မခက်ခဲဘူး။တကယ်တော့ခဏန်းနဲ့ပြောရင်သင်ချာလို့လူတွေ့ရချက်ရတာတိတ်မပေါ့။တွက်ချက်လိုက်အောင်ပဲပေါင်းတာနှုတ်တာမြောက်တာလောက်ပဲအလုံးစုံလေး။အဲ့တော့တအားကိုလွဲပါတယ်။ပြီးတော့တခါလေးပြောချင်တာကဒီသင်္ကန်းစာရဲ့အရှိမအယံကို၄ပင်တဲ့သင်္ကန်းစာတခုတင်ခဲ့ရတယ်အခန်း၁၄ရေတွက်နည်းစနစ်အဲ့မှာအခြေစနစ်တွေအမျိုးမျိုးတင်ခဲ့ရတယ်အဲ့တော့အခုကစပြီးတော့အဲ့ဒီအခြေစနစ်တွေကိုခဏမေ့ထားပါဆရာမတို့ကအခုကနေပြန်စပြီးတော့အခြေ၁၀ကိုပဲသွားပါမယ်ဟုတ်ပြီနော်ဒါဆိုသင်္ကန်းစာလေးစလိုက်ရအောင်မေးခွန်းလေးနဲ့စကြင်ပါလေအမားခတ်မှန်းခြင်းမေးခွန်းဆရာမစမေးပါမယ်တခုခုကိုတွက်ချက်တဲ့အခါတိုင်းတာတဲ့အခါအမားတွေမတိကြတာတွေဖြစ်နိုင်တာမိဘကဒါလေးပါဖြစ်ဘူးလားတိုင်းတာတဲ့အခါတွက်ချက်တဲ့အခါမှာလေမတိကြတဲ့အဖြစ်တွေထွက်နေတာမတိကြဘူးဆိုတာတိတိကျ30ဆို30အဲ74ဆို74အဲ့လိုမထွက်တာတွေဖြစ်ဘူးလားဖြစ်ကိုဖြစ်ဘူးလေဒူရန်ဖြစ်ဘူးလေတစ်ကိုသုံးနေစားကြည့်ပါဘယ်လောက်ရအောင်သုံးရသမှာ3333ရတယ်3333ကိုမှအစုံမရှိရနေတာ။အဲ့ဒါဆိုတိတိကျကျထွက်လာမရည်မရာထွက်နေတာ။ဟုတ်တယ်နော်မတိမကျဖြစ်နေတယ်။တိုင်းတဲ့အခါမှာလည်းအဲ့လိုပဲ9စင်တီမီတာ6ပေအဲ့လိုတိတိကျကျမထွက်ပေနဲ့6ပေနည်းနည်းလေးကျော်တယ်ဘယ်လိုကျော်မှန်းလဲပြောလို့မရအောင်တက်လက်မလည်းမကျော်ပြန်ဘူး။တက်လက်မရဲ့တဝက်လည်းမကျော်ပြန်ဘူး။နည်းနည်းလေးပဲပို့တယ်။10စင်တီမီတာနဲ့တိုင်းလိုက်တယ်10စင်တီမီတာဒီနေ့လေးကြိုးတယ်ဒီစနေကတော့တစိမ့်အောင်မပြေဘူးအဲ့ဒါမျိုးဖြစ်ပြီးရောမဟုတ်လားနောက်တစ်ခါငါမိခင်တို့ကအမားခံမှန်းခြင်းကြောင့်ဘာလို့တင်ရတယ်လို့ထင်နေတယ်ဒီတင်ငန်းစာမစားခင်မှာဆရာမတို့အရင်စဉ်းစားကြည့်ရအောင်အမားခံမှန်းခြင်းအကြောင်းကိုဘာလို့တင်ရတယ်လို့ထင်နေတယ်တကယ်တော့ဆရာမတို့ကအခန်းတစ်ခန်းကိုတင်တိုင်းတင်တိုင်းမှာမတင်ခင်မှာအရင်စဉ်းစားတင်ဘာလို့တင်ရတာလဲဘာလို့တင်ရတာလဲဆိုတော့ကိုကကိုလျှောက်တွေးကြည့်တယ်ဆရာမတို့ရဲ့အခုကစပြီးတင်တဲ့စတိုင်ကိုပြောင်းပါဒီနှစ်ကစပြီးတော့ပြောင်းကြည့်ပါဘာကိုတင်တင်အဖြေရအောင်အရင်မလုပ်ပါနဲ့အဖြေကိုအရင်မရှာပါနဲ့ကိုကကိုတွေးကြည့်ပါကိုတွေးတဲ့အဖြေနဲ့ရလာတဲ့အဖြေနဲ့ကြိုက်လားမကြိုက်လားကိုပြန်စဉ်းစားကြည့်ပါ
ပြန်ပြီးတော့ချိန်ကိုက်ကြည့်ပါဒါမှပျော်စရာကောင်းတယ်စတင်ကြမှုဖြစ်မယ်ပြီးတော့ကိုယ့်ရဲ့အုံနောက်ငယ်ကြီးလည်းပို့ပြီးတော့ဖွင့်ဖြူမှာပေါ့နော်အဲ့တော့တခခုတွက်ချက်တဲ့အတိုင်းမှာလဲကိုယ်အရင်ခတ်မှန်းတာစီပါအဖြေဒီလောက်ရနိုင်ရင်ပြီးတော့မှလက်တွေ့ချတွက်ကြည့်အဲ့လိုတွက်ကြည့်ပို့ပြီးပျော်စရာကောင်းတယ်ဒါဆိုရင်အမားခတ်မှန်းခြင်းအကြောင်းကိုဘာလို့သင်ရတယ်လို့ထင်လဲဆိုတာကိုတွေးရကြည့်ဘာလို့သင်နေရတာလဲဘာလို့အမားခတ်မှန်းသင်တာလဲအမားခတ်မှန်းသင်ရပြီဆိုကြတဲ့အမားခတ်မှန်းရမှာမဟုတ်လို့ဘာလို့အမားခတ်မှန်းသင်တာလဲဆရာမနည်းနည်းဖြည့်ပြီးကြည့်ချင်တယ်ဘာလို့အမားခတ်မှန်းသင်နေလဲဆိုရင်အမားနဲ့အောင်လို့ပေါ့လွယ်လွယ်လေးပဲလေအမားမားတာကိုကြူတင်ခတ်မှန်းထားမှာဆရာမတို့ကအမားနဲ့အောင်ပေါ့အခုဒီမှာတွက်ချက်တာကြီးတိုင်းတာတာကြီးပါတဲ့အတွက်ပြီးချရတာတွက်ချက်တာတိုင်းတာတဲ့နေရာမှာအမားတွေကိုခတ်မှန်းကြတယ်အဲ့တော့ဆရာမတို့ရဲ့တွက်ချက်မှုတွေတိုင်းတာမှုတွေကိုအမားနေနိုင်တဲ့များနေအောင်တွက်ချက်နိုင်အောင်အမားနေတဲ့နေရာနေအောင်တိုင်းတာနိုင်အောင်ဆရာမတို့ကသင်ရတာဖြစ်မှာပေါ့နော်ဟုတ်ပါပြီဒါဆိုရင်သင်ခန်းစာကိုဆက်ရအောင်ဂိမ်းသင်္ကေတများဒီစလိုက်ရအောင်အဲ့တော့ဆရာမတို့ကဂိမ်းသင်္ကေတတွေအကြောင်းကသိပြီးသားလေအခြေစတစ်သင်ခေတုံးကဒီပို့ပြီးတော့သိခဲ့ရတယ်ဂိမ်းသင်္ကေတဆိုတာတုံညာတွေတစ်တီကိုပြောတာပါဒါဆိုရင်ဂိမ်းပြမှာတဲ့အရှိရ0ကတန်မှုရှိရလားအနောက်က0ကတန်မှုရှိရလားတဲ့ဂိမ်းပြမှာအရှိရ0တန်မှုရှိရဂိမ်းပြဆိုတာ30 100 150စသည်ဖြင့်အဲ့ဒါတွေကိုပြောတာဒါဆိုဂိမ်းပြတစ်ခုမှာအရှိရ300တန်မှုရှိရလားအနောက်က300တန်မှုရှိရ300တစ်ဆိုရင်ဘာပဲယူပါလဲတစ်လို့ယူလို့ရတယ်မလား300တစ်300ဆိုရင်ဘာပဲယူလဲ30ပဲယူလေအရှိရ300ကိုတန်ဖိုးလို့မတတ်မှတ်ဘူးဒါဆိုရင်ဂိမ်းပြတစ်ခုမှာအရှိရ300တန်ဖိုးမရှိဘူးအနောက်က300ကိုယူရတယ်တန်ဖိုးရှိလားမရှိလားမေးရဆိုတော့ဖြုတ်လို့ရလားမရလားပြောတာဟုတ်ပြီနော်ဒါဆိုရင်ဂိမ်းပြတစ်ခုမှာအရှိရ300ဖြုတ်ရှင်ဖြုတ်လို့ရတယ်အနောက်က300ဖြုတ်လို့မရဘူးဒါသမဂိမ်းမှာအရှိရ300တန်ဖိုးရှိတာလားအနောက်က300တန်ဖိုးရှိတာလားတဲ့ဒါသမဂိမ်းကြတော့ဆရာမတို့စဉ်းစားကြည့်အောင် 0.0010 ဖြစ်ခဲ့ရင်အရှိက 0.00 ကို00ဖြုတ်ပြီး 0.10 လို့ရေးလို့ရလားဒါမှမဟုတ် 0.001 လို့ရေးလို့ရလားဥပမာ 2.50 ဆိုရင် 2.5 လို့ရေးလို့ရလား 2.50 လို့ရေးမှရတာ 2.5 လို့ရေးလို့ရတယ်နော်ဒါကြောင့်မလို့ဒသမဂိမ်းဖြစ်သွားရင်ဒသမအနောက်က300တန်ဖိုးမရှိဘူးဒါပေမဲ့ဒသမနဲ့ဂိမ်းတဲ့ဂိမ်းနဲ့ကြားက300တွေကတန်ဖိုးရှိတယ်300ဒသမ300 304ဒါဆိုရင်အဲ့ဒီ300တွေကိုဖြုတ်ပြလို့မရအောင်နော်အဲ့တော့တသမတွေအများကြီးထွက်ရင်တသမနေရာတွေကိုဘာလို့ဖြတ်ယူလိုက်ရတာလဲ။ဘာလို့ဖြတ်ယူလိုက်လဲ။ခုနအရှိမပြောဘူးဒီ 1/3 ဆို 0.3333 စမဆုံးနိုင်လို့သူ့ဆရာမတို့ဖြတ်ယူလိုက်တဲ့ 0.33 ဖြစ်ဖြစ် 0.3 ဖြစ်ဖြစ် 0.333 ဖြစ်ဖြစ်ဖြတ်ယူလိုက်တယ်။ဘာလို့ဖြတ်ယူလိုက်ရတာလဲ။ဘာလို့ဖြတ်ယူလဲဆိုတော့မဆုံးနိုင်လို့ဖြတ်ယူလာပါဘူးနော်။မဆုံးနိုင်လို့ကိုတွက်လို့ရသလောက်ကိုတွက်ဖို့အဆင်ပြေသလောက်ရှေ့ဆက်တွက်ဖို့အဆင်ပြေသလောက်ကိုပဲဖြတ်ယူလိုက်တာပေါ့။ဒါဆိုရင်ဂိမ်းမှန်ဒီပါပြုပြင်ခြင်းဆိုတာခုနမိဖို့နေနဲ့ဆိုင်ပါတယ်ဆရာမတို့ဟာတစ်ခါလေးမှခုနဒသမတွေလို့ပေါ့ 0.33 ဆိုတာကိုဆရာမတို့ဖြတ်ယူလိုက်ရတယ်ဖြတ်ပြီးတော့ 0.33 လောက်ပဲယူလိုက်တယ်အဲ့ဒါမျိုးဂိမ်းမှန်ဒီပါပြုပြင်ခြင်းလို့ခေါ်ပါတယ်အင်္ဂလိပ်လို့ဆိုရင် approximation ခန့်မှန်းကြည့်ယူလိုက်ရတယ် 0.33333 30ပုံရဲ့3ပုံရာပုံရဲ့30ပုံထောင်ပုံရဲ့3ပုံခက်သေးပြီအများကြီးထက်စိတ်လို့ရတယ်တနည်းအားဖြင့်သိပ္ပံမှာဆိုသင်ရတယ်လေ microscope ဆိုတာရှိတယ်အနုကြီးမှန်ပြအဲ့ဒီအစိတ်လေးကိုအနုကြီးနဲ့ကြည့်လိုက်ပေတံတစ်ခုမှာကအဲ့ဒီ10 cm မှာရှိတဲ့အစိတ်လေးတွေ10စိတ်ကရိုးရိုးကြည့်တေးလေးပဲကွာခြားချက်တေးလေးပဲဒါပေမဲ့သူ့ကိုထပ်ပြီးအများကြီးခွေအနုပြုနေကြည့်ရအကျယ်ကြီးဖြစ်နေလိမ့်မယ်အကြီးကြီးအဲ့ဒီပေတံကိုအခုပဲကြည့်လိုက်ပါပေတံရဲ့ကြားထဲမှာစင်တီမီတာဘက်ကိုကြည့်လိုက်လက်မဘက်မှာမနည်းနည်းကျဲနေတယ်စင်တီမီတာဘက်မှာဆိုရင်တစ်စိတ်တစ်စိတ်ရတိတိလေးပဲဒါပေမဲ့အဲ့ဒီအစိတ်ကိုနုမြင်နေတာကြည့်နေဆိုရင်အကျယ်ကြီးရှိတယ်အဲ့တော့ဆရာမတို့ကဘယ်လိုလုပ်မလို့အဲ့လောက်အကျယ်ကြီးအသေးစိတ်စဉ်းစားနေဆရာမတို့ရဲ့တွက်ချက်မှုကပြီးတော့မှမဟုတ်ဘူးအဆုံးမရှိတဲ့ခုနလို 0.333 လို့မျိုးကိုဘယ်ထိလိုက်ဆုံးလဲဒီလိုက်တွက်နေရမှာလဲဒါကြောင့်ဆရာမတို့ကဖြတ်ယူလိုက်ရတယ်ကိန်းမှန်သူနဲ့အနည်းဆက်ဆုံးရှိတဲ့တန်ဖိုးယူလိုက်ရတယ်အဲ့ဒါကို approximation ဆိုရယ်ဂိမ်းမှန်နီးပါးပြုပြင်ခြင်းလို့ခေါ်တာပေါ့ဒါဆိုရင်တင့်လျော်ရာယူနည်းတွေကအမျိုးမျိုးရှိပါတယ်တင့်လျော်ရာတသမနေရာအထိအမှန်ယူလို့ရတယ်တင့်လျော်ရာယူနည်းအထိအနည်းဆုံးယူလို့ရတယ်
သင့်လျော်ရာအရာရောက်ခနဲ့အရေးအတွက်ဒီယူလို့ရတယ်ဆိုပြီးတော့ကိမ့်မှန်နီးပါးယူတဲ့အခါမှာ၃မျိုးရှိပါတယ်ဒါတွေကဘာတွေလဲဆိုတာကိုရှေ့ဆက်ပြီးရှင်းပြပါမယ်ဆက်ပြီးတော့ကြည့်ရအောင်သင့်လျော်ရာယူနစ်အထိအနည်းဆုံးယူခြင်းအဲ့တော့သင့်လျော်ရာယူနစ်အထိအနည်းဆုံးယူခြင်းဆိုတာဘယ်လိုမျိုးလဲဆိုတာကိုကြည့်ရအောင်14.9 kg ဆီမှာ15 kg လို့ယူလိုက်တယ်။ယူနစ်ဆိုတာကတိနေရာကိုပြောတာ။ခုနေရာ၊စေနေရာ၊ဒသမဘက်နေရာအဲ့ဒါတွေကိုယူနစ်လို့ခေါ်တယ်။အဲ့တော့ဆီမတို့ကသင့်လျော်တဲ့နေရာအထိယူလိုက်တယ်ဆိုတာ14.9ကိုဆီမှာ15လို့ယူလိုက်တယ်။ဘာလို့အဲ့လိုယူလိုက်တာလဲ။အဲ့ဒါငငယ်ကလေးကသိခဲ့ပြီလား။ဒသမ5ထက်ကျုံရင်5နဲ့5ထက်ကျုံရင်ရှိတူလို့ရတယ်။ငါကြော်ပါနဲ့ရှိဦးတူတူလို့ရတယ်။ဒါကြောင့်ဆီယမကကိန်းပြည့်ပဲယူလိုက်တော့မယ်။အနောက်ကဒသမတွေမလို့ချင်တော့လို့15 kg လို့ယူလိုက်တယ်။ဒါဆိုရင်အိမ်မှလေမိဘတွေပြောတာရှိတယ်။တခါလေကြားလို့ရှိရင်ပတ်စံလေးတွက်ရင်150 155ကျဲအဲ့လိုဖြစ်နေရင်150ဖြစ်ဖြစ်ချော့ပြီးယူရတယ်ဒါမှမဟုတ်ရင်100ဖြစ်ဖြစ်အဲ့လိုယူလိုက်တာရှိတယ်။အဲ့တော့တွက်ရချက်ရလွယ်အောင်ဆီယမတို့ဟာဖြတ်ပြီးယူလိုက်ရတယ်။အဲ့ဒါကိုခက်မှန်းစီယူခြင်းလို့ခေါ်တာ။အဝိနာကုဆက်ကြည့်မယ်။10သမ13စက္ကန့်ဒီဘက်မှာဘလောက်ကိုယူလိုက်လဲ10သမ1ပဲယူလိုက်တယ်။ဘယ်နဲ့ဘလောက်ယူနစ်တိယူလိုက်လဲဆိုတော့ပထမတစ်ခုတိယူလိုက်တယ်နော်။အဲ့တော့ယူနစ်ဖြတ်ယူလိုက်တဲ့အဲ့တော့အနောက်မှာနောက်ဆုံးကိုကတစ်ခုပဲဖြတ်ယူမှာဖြစ်တဲ့အတွက်သူ့အနောက်ကိုကြည့်တော့ငါးမကြိုတဲ့ဒရက်ဆင်မက10သမ1စက္ကန့်လောက်ပဲယူလိုက်တယ်။နောက်တစ်ချက်ကြည့်မယ်။128သမ5မီတာခုနလိုပဲဒသမယူမလို့ကျွန်တော်ကိန်းပြည့်တိပဲယူမယ်။ကိန်းပြည့်ကိုဖြတ်ယူလိုက်တယ်အင်းဒီကိုဖြတ်ယူတဲ့အခါမှာအနောက်မှာ5ကြိုနေရှိတူလိုက်တယ်129မီတာအတူတူပြင်ပမာတွေတွေ့ရလေဆိုလို့ရှိရင်အတိကအယောင်းဝယ်တွေမှာဆိုလို့ရှိရင်အဲ့လိုပဲဖြတ်ပြီးတော့ယူလိုက်ရတယ်နော်အဲ့လိုမျိုးရှော့ပေးလိုက်တာပဲဖြစ်ပို့ပြီးတော့ယူလိုက်တာပဲဖြစ်ဖြစ်ယူလိုက်ကြရတယ်နော်ကဲဒါဆိုရင်နောက်ဆုံးတစ်ခုက28.51ဘလောက်ပဲဖြစ်နေဆီယမကအကင်းပြည့်ပဲလူချင်တော့တာဖြစ်တဲ့အတွက်သူ့ရဲ့ကင်းပြည့်ရဲ့အနောက်ကဒသမတလုံးကိုကြည့်တယ်5ကြုံလို့129မီတာယူလိုက်တယ်။ဒါမျိုးကိုကြိုက်တဲ့နေရာအထိဖြတ်ယူတာကိုတင်းလျော်ရာယူနစ်အထိအနည်းဆုံးယူလိုက်တာ။သူနဲ့အနည်းဆုံးလေ128.5နဲ့အနည်းဆုံးက129မီလို့ပေါ့။ဟုတ်ပြီဒါဆိုရင်ပထမတစ်ခုကကင်းပြည့်ယူလိုက်တာဒုတိယတစ်ခုကဒသမတနေရာယူရယ်နောက်တစ်ခုကတော့ကင်းပြည့်ယူတာဖြစ်ပါတယ်။ဒါကတင်းလျော်ရာယူနစ်အထိအနည်းဆုံးယူခြင်း။နောက်ထပ်ခန့်မှန်းကြည့်ကဲကိမ်းမှန်ဒီပါပြုပြင်တာကဘယ်လိုမျိုးလဲနောက်ထပ်တစ်ခုကတင့်လျော်ရာဒသမနေရာအထိအမှန်ယူခြင်းဒါဆိုရင်ဒသမနေရာကြီးဖြတ်ရမယ်ငငယ်တော့ဒသမနေရာဖြတ်ဘူးရယ်နော်ပုံစံတွင်ဆရာမတွေပြောဦးတယ်ဒသမ2နေရာအထိယူဒသမ3နေရာအထိယူအဲ့လိုတွေပြောတာကြားဘူးခဲ့တယ်နော်ဒါဆိုဒသမနေရာတိဖြတ်တယ်ဆိုတာဘယ်လိုလဲကြည့်ရအောင် 5.20735 ကိုဆရာမ 5.2074 ဒီမှာငါးတလုံးဖြုတ်လိုက်ပြီးအရှိတူလိုက်တယ် 5.2074နောက်တစ်ခုထပ်ပြောင်းလေ 5.207 နောက်ထပ်တစ်လုံးထပ်ပြုတ်တယ်၄ဖြစ်နေတဲ့အတွက်ရှိတူစရာမလိုဘူးနောက်တစ်ခါထပ်လုပ်တယ် 5.21 ခုနှစ်ဖြစ်နေလို့ရှိတူလိုက်တယ်ခုနှစ်ကိုဖြုတ်ချလိုက်တယ်နောက်တစ်ခုက 5.2 ဟုတ်ပြီဒါဆိုရင်ဒါဆီယမဒသမနေရာတွေဘယ်လိုယူရလဲဒသမနေရာဘယ်လိုကြည့်ရလဲဒသမအနောက်မှာရှိတဲ့တန်ဖိုးကိုကြည့်ရအောင်ဆီယမဒီမှာဒသမ၄နေရာအထိယူပါတယ်၅နေရာနေ၄နေရာပြောင်းလိုက်တယ်1 2 3 4ဒါဆိုရင်အောက်ကဘယ်နေရာယူထားတာလဲ3နေရာနောက်ထပ်အောက်က2နေရာနောက်ထပ်အောက်ကဒသမ2နေရာအထိယူရတာဖြစ်ပါတယ်။ဒါမျိုးကိုကြိုက်တဲ့ဒသမအထိယူတာကိုဒသမနေရာအထိအမှန်ယူခြင်းလို့ခေါ်ပါတယ်။နောက်ဆုံးတစ်ခုကတော့သင့်လျော်ရာအရာရောက်ခန်းအရေးအတွက်ထည့်ယူခြင်းအင်္ဂလိပ်လိုအရာရောက်ခန်းကို significant figures လို့ခေါ်တယ်။ significant ဆိုတာထင်ရှားတဲ့ figure ဆိုတာပုံထင်ရှားတဲ့ပုံလို့ပြောတာ။ထင်ရှားတဲ့တန်ဖိုးလို့ပြောတာ။အဲ့တော့အရာရောက်ခဏယူရတယ်တသမယူရအောင်တချို့ကလွယ်တယ်ဒီသင်ခန်းစာတွေကလည်းငငယ်ကလေးကခဏခဏအရာရောက်ခဏယူရဲဆိုတော့6တန်ခွန်းတန်လောက်ကလေးကသင်ဘူးလေဒါပေမဲ့ဒီမှာလည်းရှင်းအောင်တစ်ခေါက်ထပ်ပြောပါမယ်အဲ့တော့အရာရောက်ခဏဆိုတာကတသမနေရာနဲ့မတူတသမနေရာတသမအနောက်မှာ3ညပဲရှိနေဒါပဲဖြစ်နေတသမတနေရာယူမယ်ဆိုရင်သူ့နောက်မှာ3ညရှိရင်32တသမ3ညတသမတနေရာတိယူမယ်လို့ပြောရင်ဆရာမတို့က32တသမ3ညလို့ယူလိုက်ရတယ်ဒါမျိုးကတသမနေရာလို့ယူရလို့ခေါ်တယ်။အရာရောက်ကနေကြတော့အဲ့ထက်နည်းနည်းရှုပ်တယ်။ဒါကြောင့်ဒီနေ့သင်ခန်းစာမှာတိကျရှင်းပြပါမယ်။တိကျကြည့်ထားပါမမအောင်ရှင်းပြသွားပါမယ်။အရာရောက်ကနေဆိုတာဘာလဲမျိုးကကြည့်အောင်ဒီမှာကြည့်လိုက်။ဆီယမတို့ 67.3 ဆိုရင်ဆီယမတို့ကဒီမှာအရာရောက်ကနေဆီယမရည်ပြမယ်။3လုံးရှိတယ်။ဒ
ဒီမှာဆိုရင် 2.40 ဆိုရင်ねဆရာမရေးလိုက်မယ်အရာဟုတ်ကနေ3လို့ရှိပါတယ်ဘာလို့ဖြစ်လဲဆိုတာစဉ်းစားတာနော် 0.0810 မှာဆိုတော့အရာရောက်ကနေပဲလုံးရှိတယ်ဆိုတော့3လို့ရှိပါတယ် 0.00302 မှာအရာရောက်ကနေပဲလုံးရှိတယ်ဆိုဆရာမကိုမြင်ဆရာမပြောပါမယ်တင်းနဲ့3လေးက5လုံးရှိပါတယ်ဒါဆိုဆရာမဘယ်လိုယူသွားလဲရေဘူးရအားဖြင့်ပြောရင်ねတုံညာမဟုတ်တော့ကိန်းများအားလုံးကအရာရောက်ကနေဖြစ်ပါလေ။ဒါကြောင့်မလို့ဒီမှာ67.3တုံညာတစ်ခုမှမပါရတဲ့ဒါကြီးအားလုံးကအရာရောက်လို့အရာကနေ3လုံးဖြစ်တယ်။ဒါပေမဲ့ဆီယမ 2.40 မှာဆီယမပြောခဲ့တယ်အရာရောက်ကနေ3လုံးလို့ပြောတယ်။ဒါဆိုဆီယမကလည်းအရာရောက်ကနေ3လုံးလို့ပြောတာဖြစ်မလို့။ဘာလို့3လုံးလို့ပြောလဲဆိုတာကိုနောက်ထပ်အပိုင်းမှာဆီယမဆက်ရှင်းပြပါမယ်။တကယ်ဆိုရင်တုံညာမဟုတ်တယ်ဆိုတော့တုံညာမဟုတ်တာနှလုံးမရှိရပါလေ။အရာရောက်ကနေနှလုံးမဖြစ်ရ။ဒီမှာတော့ဟုတ်ဒီမှာဆက်မ3လုံးလို့ပြောခဲ့အရှိရ3ညတွေရတာဟုတ်တယ်3ညမဟုတ်လို့ဆက်မလို့မယူ3ညဖြစ်နေလို့အရာရောက်ကနေနေမယူဒါပေမဲ့အနောက်က3ညအောင်ဆက်မပါလို့ယူပါလေဒီတစ်ခုကတော့ kait တယ်3ညမဟုတ်လို့ဆက်မမယူဟောဒီမှာ3ညတစ်လုံးရှိတယ်ဒါပေမဲ့ဆက်မယူခဲ့တယ်1နဲ့3လင်းအောင်အရာရောက်ကနေ5လုံးလို့ဆက်မပြောခဲ့ဒါဆိုရင်အရာရောက်ကနေနဲ့ပတ်သက်တာတွေကိုတိတိကျကျမျိုးထွေးအောင်ထပ်ပြီးတော့နောက်တစ်ခါရှင်းပြပါမယ်တုံညာနဲ့အရာရောက်ကနေစီမင်းများရိုးရိုးတန်ဖိုးတွေကလွယ်တယ်တန်ဖိုးရှိတာနဲ့တစ်ကနေကူတွေကလွယ်တယ်တစ်ကူတွေအဲ့ဒါရရောက်ကနေနေပြီဒါပေမဲ့တုံညာနဲ့ပတ်သက်ပြီးစီမင်းနေအရာရောက်ကနေမှာသတ်မှတ်ထားတယ်တုံညာမဟုတ်တဲ့ကိန်းကနေစပြီးအရာရောက်ကနေကိုစရည်တွေ့ရတယ်ကိန်းကနေတစ်ခုတွေ့တယ်ခုနကလို့က 0.080 ဖြစ်နေ 0.0 ထိအဆင်မလို့ယူအဲ့ကနေစပြီးတော့မှဆင်မလို့စပြီးအရာရောက်ကနေကိုစရည်ရတယ်ပြီးရင်တုံညာမဟုတ်တဲ့ကိန်းတစ်ခုကြာရှိတုံညာများကိုအရာရောက်ကနေဖြစ်ယူနိုင်သည်။အဲဒါကြောင့်ဆီယမတို့ခုနက 0.0084 ဆိုပြီးတွေ့ခဲ့တယ်။840လို့တွေ့ခဲ့တယ်။အဲ့ဒီမှာဆီယမတို့ဘာလို့စယူလဲဆိုတော့ဆီယမကတုံညာမဟုတ်တဲ့ကိန်းကနေစပြီးတော့မှအရာရောက်ကနေကိုစယူရတာဖြစ်တဲ့အတွက်တုံညာမဟုတ်တဲ့ကိန်းက ship ဖြစ်တဲ့အတွက်ဒီကနေစပြီးတော့အရာရောက်ကနေကိုစယူရတယ်။ဒါကြောင့်မို့တလုံးကိုစယူခြင်းဒီကစယူရတယ်။ဟုတ်ပြီနော်။ဒီမှာ8402ဖြစ်ခဲ့တယ်ဆိုရင်တုံညာမဟုတ်တဲ့ကိန်းတစ်ခုကြားမှာရှိတဲ့တုံညာတွေကိုအရာရောက်ကနေအနေနဲ့ယူလို့ရပါတယ်။ဒါကြောင့်မို့ဆီယမတို့ကဒီမှာတုံညာမဟုတ်တဲ့ကိန်းနှလုံးကြားမှာဒီတုံညာကြီးရှိနေတယ်။ဆီယမကရေဘူးရအဖြစ်ပြောခဲ့တယ်လေ။တုံညာမဟုတ်တဲ့ဟာအလုံးကအရာရောက်ကနေတုံညာဆိုရင်အရာရောက်ကနေမဟုတ်ဘူးလို့ပြောပြီးမြင့်။သူ့ရဲ့အရှိနဲ့အနောက်မှာအရာရောက်ကနေတန်မိုးကြီးရှိတဲ့အတွက်သူ့ကိုအရာရောက်ကနေအဖြစ်ထည့်ယူရတယ်။ဒါကြောင့်ဒီတန်မိုးမှာဆိုအရာရောက်ကနေဒီကနေစရည်မယ်။1နဲ့3လို့ရှိတာပါ။နောက်ထပ်ရှိပါသေးတယ်ကိန်းပြီးတစ်ခုမှာတဲ့ခုနေရာ၌တုံညာနဲ့ဆုံရင်၎င်း၏နောက်မှာသတ္တမကိန်းပါနေသေးရင်ထို0ကိုအရာရောက်ကနန်းလို့ယူနိုင်ပြီးတော့သတ္တမကိန်းမပါတော့ရင်ထို0ကိုအရာရောက်ကနန်းဖြင့်ယူရင်းမရပါတဲ့စာကြီးပဲဖတ်ရင်နည်းနည်းရှုပ်နေနိုင်မယ်ဆရာမဥပမာနဲ့ပြောမယ်ဒီမှာ190ဆိုတဲ့တန်ဖိုးမှာဆိုရင်သူ့ရဲ့အနောက်မှာတုံညာမရှိတော့ sorry သတ္တမမရှိတော့သတ္တမမပါဒါဆိုရင်ဆရာမတို့ကဘာလုပ်ရလဲဆိုတော့သူ့ကိုအရာရောက်ကနေဒီတုံညာကိုအရာရောက်တယ်လို့ထင်မစင်စားရတော့ဘာလို့ပဲယူမလဲဆိုတော့အရာရောက်ကနေကြီးဒီအရှိနှလုံးပဲယူရဲ့အရာရောက်ကနေနှလုံးပဲဒါကကိန်းပြည့်ပါနော်ကိန်းပြည့်ပါဒါသမကိန်းမှာမဟုတ်ဘူးနော်အဲ့တော့ကိန်းပြည့်တစ်ခုမှာဆိုရင်ခုနေရာမှာတုံညာနေဆုံးတတိချရမယ်သူ့အနောက်မှာဒါသမထပ်ပြီးမပါတော့ဘူးဒီတုံညာအရာရောက်ကနေမဟုတ်တဲ့အတွက်အရာရောက်ကနေနှလုံးပဲရှိပါတယ်ဒီမှာဆိုရင်ဒါပေမဲ့ဒီမှာကျတော့အရာရောက်ကနေ၄လုံးဖြစ်သွားတယ်။အဲ့တော့ခုနေရာမှာ၃ညနဲ့ဆိုရင်အရာရောက်ကနေ၃လုံးမရှိတော့၄လုံးကိုတန်းရောက်သွားတယ်။ဘယ်လိုယူရလဲဆိုတော့အရာရောက်ကနေဆိုတာကတန်မိုးရှိတဲ့၃ညမဟုတ်တာကနေစရည်တယ်။သူ့အနောက်မှာဒသမနေအနောက်မှာဒသမပါနေသေးတယ်။ကိန်းခုနေရာမှာရှိတဲ့၃ညရဲ့အနောက်မှာဒသမပါနေသေးရင်အကုန်ဆက်ကြည့်တော့လို့ရပါတယ်။ဒါကြောင့်မို့အရာရောက်ကနေ၃လုံး၄လုံး၃လုံး၄လုံးဖြစ်ပါတယ်။ဒါကြီးကိုမှာပြီးအရာရောက်ကနေ၄လုံးဆိုပြီးထင်နေလိမ့်မယ်။တသမဆိုတာပါနေတာအရာရောက်ကနန်းဟုတ်ပါတယ်အရာရောက်ကနန်းလီလုံးဖြစ်ပါတယ်ဒီလောက်ဆိုရင်နားလည်မယ်လို့ထင်တယ်နော်အေးနောက်ဆုံးတစ်ခုကတော့ကိန်းပြည့်အတိအကျမှာတဲ့အရာရောက်ကနန်းများစွာဖန်တီးယူတယ်ကိန်းပြည့်တစ်ခုရှိတယ်ကိန်းပြည့်အတိအကျဆိုတော့30ဖြစ်မယ်40ဖြစ်မယ်60ဖြစ်မယ်80ဖြစ်မယ်အဲ့လိုမျိုးစဉ်ဆရာမတို့ခုနကလည်းတွေ့ခဲ့တယ်အရာရောက်ကနန်းတိုးသွားလို့ရတယ်ဘာထည့်လိုက်ရမလဲအနောက်မှာတသမကြီးဆက်ထည့်လိုက်ရမလား1မီတာဆိုတဲ့အရာရောက်ကနန်းတစ်လုံးကိုအရာရောက်ကနန်းသုံးလုံးပြောင်းလို့ရတယ်တသမာ၃ည၃ည1ဆိုတဲ့ကိန်းကြီးရဲ့အနောက်မှာတသမာတွေပါရင်အဲ့တသမာအနောက်မှာရှိတဲ့၃ညတွေကယူရတယ်တန်မှုရှိဘူးအခုအစပိုင်းမှာဆရာမအမိခဲ့တယ်တသမာအနောက်မှာ၃ညရှိရင်
တန်ဖိုးရှိလားရှိမရှိဘူးလားမရှိဘူးဖြုတ်ချလို့ရတယ်ဒါပေမဲ့အရာရောက်ကနန်းနေနဲ့စဉ်းစားမယ်ဆိုရင်တော့ဒီဟာတွေကအရာရောက်ပါတယ်ဘာလို့အရာရောက်တာလဲဆိုတော့တသမားရဲ့နေရာတွေကိုသတ်မှတ်ပြီးလို့အရာရောက်တာပါဒီမှာဆိုရင်တုံညာတွေအများကြီးပဲအရာရောက်ကနန်းကုန်ယူရပါမယ်ဒီတုံညာတွေတန်ဖိုးမရှိဘူးဆိုရင်ဖြုတ်ချခဲ့လို့မရတော့ပါဘူးအရာရောက်ကနန်းအနေနဲ့စဉ်းစားရင်သူကတန်ဖိုးရှိပါတယ်တရားရောက်ကနေ10လုံးရှိပါတယ်တသမနေရာနဲ့ပဲပြောမယ်ဆိုတော့တသမနေရာဆိုတာကတော့တသမရဲ့အနောက်ကိုပဲကြည့်ရတယ်အရှိကိုမကြည့်ရဘူးအရာရောက်ကနေကြတော့ကိန်းကြီးတွေကိုတသမတွေကိုအကုန်ယူရတယ်တသမနေရာလိုပဲပြောမျိုးတသမအနောက်ကိုပဲကြည့်မှဖြစ်တဲ့အတွက်ဒီမှာတသမ9နေရာအထိရှိပါတယ်အရာရောက်ကနေနဲ့ပြောရင်တော့10လုံးရှိပါတယ်ဒီကျင့်ကြံ73လုံးမှတစ်ကိုသွားလို့ရပါပြီဒီလောက်ပါပဲဒါဆိုရင်ဆရာမတို့ပြန်ပြီးတော့ပြောကြည့်မယ်ဆိုရင်အဆုံးမရှိတဲ့တံမိုးပဲဖြစ်တံမိုးတစ်ခုကိုဆံမတို့ကကိန်းတစ်ခုအနေနဲ့ဖြတ်ပြီးယူခြင်းနဲ့ဆိုရင်ဤ၃နည်းရှိပါတယ်တသမနေရာနဲ့ယူရင်ယူမယ်ကိုဖြတ်ခြင်းတော့ဖြတ်ပြီးယူရင်ယူမယ်နောက်ဆုံးတစ်ခုကတော့အရာရောက်ကနေအရေးတွက်နဲ့ယူပါပါနံပါတ်၁ကအောက်ပါတို့ကိုတသမတနေရာအထိအမှန်ယူရေးရေးပြပါဒါဆိုရင်ဆံမတို့ကတသမတနေရာအထိအမှန်ယူပြီးရေးမယ်ဆိုရင်တနေရာပဲဖြစ်တဲ့အတွက်တသမနေရာကကြတော့အရှိရနေရေးရတာမဟုတ်ပါဘူးတသမအနောက်မှာစာရင်းပါပါတဏှာဖြစ်တဲ့အတွက်နှစ်ကိုဖြုတ်ချမယ်။နှစ်ဟာငါအောင်နေတဲ့အတွက်ရှိတူစရာမလိုပါဘူး။ဒီငါကြော်တယ်ငါမကြုံဆိုရလဲအရေးကြီးပါတယ်ဒီသင်္ကန်းသားမှာ။စတ္တသမနှစ်ကိုတသမတဏှာပဲဖြစ်တဲ့အတွက်ဒီကိုဖြုတ်ချအောင်မယ်။ဖြုတ်ချတဲ့အခါမှာကိုဟာငါကြုံနေတဲ့အတွက်ရှိကိုတူသွားပါမယ်။စတ္တသမ3။ဒါဆိုရင်ယူတတ်မယ်လို့ထင်တယ်။ဒီမှာအဖြေလေးတွေပြထားပါတယ်။ဒီစိတ်မရှင်းပြတော့ပါဘူး။နံပါတ် E လိုမျိုး 0.455ကိုဖြုတ်ချမယ်အရှိကိုတူလို့ရတယ်0.5ကဲဒီမှာနံပါတ်ကြီးလိုမျိုးထူဆန်းတယ်တသမတဏှာပဲယူရမယ်တသမတဏှာပဲယူမှာဖြစ်တဲ့အတွက်ဆရာမတို့က8ကိုဖြုတ်ချရတယ်8ဟာ9ကြုံနေတဲ့အတွက်အရှိကိုထပ်တူမယ်အရှိမှာဘာရှိလဲ9ကိုထပ်တူရင်10ဆိုရင်ရေးလို့မရအောင်လေ4.10ကိုတွားရေးလို့ပဲရပါမလဲအချီ10နဲ့စဉ်းစားမယ်နော်အချီ10နဲ့စဉ်းစားခဲ့ရင်အချီကိုမြင့်ပြလိုက်ပါဆိုရင်စဉ်းတော့စဉ်းစားကြည့်လိုက်ဦးမယ်အခြေ10နဲ့စဉ်းစားရင်10ပြည့်သွားတဲ့အရှိကိုတူပါတယ်လေဒါကြောင့်မလို့9ကို10ပြည့်သွားတဲ့အတွက်အရှိကိုတူပါတယ်ထပ်တူပါတယ်ဒါကြောင့် 5 ဖြစ်သွားတယ်ဒါပေမဲ့ဒသမတနေရာတိယူခြင်းနဲ့အတွက် 5.0 လို့ရှိရပါမယ်ဒါကြောင့်မလို့ဒီအခန်းမှာတန်ဖိုးမရှိဘူးဆိုပြီးမဖြုတ်ပြပါနဲ့သူဒသမတနေရာတိယူမယ်ဆိုရင်ဒသမနောက်က3ညာတန်ဖိုးမရှိတဲ့ထည့်ရပါမယ်နောက်ထပ်တစ်ခုကနံပါတ်1အောက်ပါလူကိုတသမနေရာစီတီယူရေး၎င်းအရာရကနန်းနှလုံးထိယူရေး၎င်းအမှန်ရေးပြပါနံပါတ် A မှာတသမနေရာယူရင်1နှစ်တီပေါ့3ကအရှိတူလို့မရဘူးဒါပေမဲ့အရာရောက်ကနန်းကြတော့ဘာကွာသွားရည်လဲအရာရောက်ကနန်းအိုးကိန်းပြည့်ကနေစယူရတာပါကိန်းပြည့်ရဲ့အရှိမှာ3ညမရှိဘူးဆိုရင်3ညမဟုတ်တဲ့ကိန်းကနေစပြီးစယူရတော့မှာပါဒါကြောင့်မလို့ကိန်းပြည့်တွေလည်းအကုန်ပါတယ်တသမအရာရောက်ကနန်းနှလုံးထိပဲယူတော့အရာရောက်ကနန်းအတွက်ဆိုရင်8သမတီနှလုံးထိယူတော့ဒီမှာတည်ဟုတ်ပြီနော်အေးဒါဆိုရင်ယူတတ်မယ်နော်နံပါတ် B အတွက်ဆိုရင် 16.09 ပေါ်ဒသမနှစ်နေရာတည်ယူရင်ဒသမနောက်မှာဆိုရင်အရောက်ကနန်းအတွက်ကြတော့ဘာပဲဖြစ်သွားမလဲ16ပဲဖြစ်သွားမယ်ဒါဆိုဒီမှာအဖြေလေးကြီးပါနားလိုက်မယ်နော်နံပါတ် E ဒသမနှစ်နေရာတည်စီတည်ယူမယ်ဆိုတော့ 1.00 တည်ယူရမယ်တန်ဖိုးရှိရှိမရှိယူရပါမယ်ရရောက်ကနန်းမှာဒီမှာတွေ့လားနံပါတ် E မှာဆိုရင်အရောက်ကနန်းနှလုံးဖြစ်တဲ့အတွက်ဒီမှာတန်ဖိုးရှိပြီပြီးတော့ဒသမအနောက်က3ညကိုအရာရောက်တယ်လို့ယူပါတယ်ဒါကြောင့် 1.0 လို့ယူပါတယ်အဲ့မှာမားတက်တယ်အရောက်ကနန်းနဲ့ဒသမနေရာနဲ့ရောတယ်လို့ဒီဒသမအနောက်ဆိုရင်အစ်တစ်ခါပြန်စဉ်းစားရနေတယ်နော်တကယ်တော့အရာရောက်ကနန်းဆိုတာ3ညမဟုတ်တဲ့ကိန်းကနေဇက်လိုက်စယူသွားပြီးတော့သူ့အနောက်မှာ3ညဖြစ်နေတယ်ကြည့်စရာမျိုးပေါ့ဒါပေမဲ့တခုတော့ရှိတယ်ကိန်းပြည့်ဖြစ်နေလို့ကိန်းပြည့်ရဲ့အနောက်မှာဒသမမပိုင်အဲ့ဒီ3ညခုနေရာမရှိတဲ့3ညအရာမရောက်ပါဘူး။နံပါတ်3အောက်ပါလို့ကိုကွင်းထဲတွင်ပြထားသည့်အရာရောက်ကနန်းများထိအမှန်ကြီးပါ။ခုနအရာရောက်တဲ့အကြောင်းမျိုးပဲဒါဆိုတော်တော်လေးကျွမ်းနေပြီဆိုတော့ပြီးတော့မှာပါ။အရာရောက်ကနန်းနှလုံးဒီမှာ 6.135 ဆိုမယ်။အရာရောက်ကနန်းနှလုံးဆိုတော့ 6.1 ဖြစ်မယ်။အရာရောက်ကနန်း3လုံး3လုံးဆိုတော့ 5 ဒီ0တွေကတက်မှုရှိလား။ဒသမနေရာမှာဆိုရင်ရှိလားမရှိဘူးလား။ဆက်စဉ်းစားမယ်နော်ဒါဆိုရင်နံပါတ် C ကိုအဖြေကိုဆက်မအရင်ပြမယ် 6.1 5.00 ယူလို့ရပါတယ်ရအောင်ကနေ3ဇရိုက်ယူသွားတဲ့အတွက်တန်မှုရှိပါတယ်ဒါပေမဲ့ဆက်မကဒီမှာအရှိတူအောင်မဖြစ်တဲ့အတွက် 5.00 ကနေဆက်မအရှိတူခဲ့ရပါမယ် 5.01 ဖြစ်ပါလိမ့်မယ်
ถ้าจำไม่รู้ 5.01 อย่าอยากเปลี่ยนชื่อละยิน10.3อรอตันมูชิพี่ส่วนในสาชีก็ยาไปบ่เนาะแล้วคราว1818ก็อย่าอยากคะแนนณล้อมที่แบบนี้ยามเก้งพี่ส่วนในสามารถรู้มาคุณน่ะทิปเลยสิเก้งพี่กูณล้อมแบบพี่อย่าอยากคะแนนณล้อมพี่อ่ะลุลุไม่อยากรู้ทีนี้โหมยาเลยเนาะบลูเลยคู่เนี่ยมารู้ตัวหน้ามาตองยาเลยสิเก้งพี่ตะคู่มาก็ตัวหน้ามาตะตะมาไม่ရှိတော့ตู้ရှိมาရှိတယ်ตองยาเนี่ยตันโบไม่ရှိတော့อย่าอยากคะแนนนี่แท้ไม่สินตาတော့だจังมุโล1800ไดฮีไลอย่าอยากคะแนนละลงไม่ผิดตัวมาบ่าอะแล้ว1800ผิดเฉยมาดีโกดิโอผิดออกมาผิดแต่ด้วยโกอาชีพดูรู้ยาเลยだจังมุโล19000ดูฮีราဖြစ်ပါတယ်ถ้าสมมุติแม่มันๆเปลี่ยนเฉิงไก่จี้อ่ะอ๋อเซมอรี่คุณน่ะอย่าหยอกกันแน่เนี่ยตုံยาดิเนี่ยซีเมียนดิเนี่ยเปลี่ยนเฉิงไก่จี้อ่ะอ๋อคู่เนี่ยมาตုံยาชื่อนี่ยินตู้เนี่ยอนาคตมาตะตมะทูราดามาป่ายตู้อย่าหยอกกันแน่เนี่ยต้วยอยู่แล้วเนี่ยถ้าสมมุติดิ3ลงๆฮะอย่าหยอกกันแน่ไม่เข้าโดดได้ด้วยอย่าหยอกกันแน่ณลงได้ชื่อถ้าสมมุตินัมเบอร์ดีด้วยอย่าหยอกกันแน่ยีตัดมาป้อ3ลงส่วนยิน18900 9เนี่ยชื่อนอกกับ1ก็ชื่อดูรู้เนี่ยได้ด้วย18900ป้อဒါဆိုကျန်တဲ့ပုံတွေကြည့်ရမယ်နော်။နံပါတ် E အတွက်ဆိုရင် D ကနေမှစရည်ရမယ်။5ကနေမှစရည်ရမယ်။ရှိရ3ငန်းတက်မှုမရှိဘူး။5 1တော့ရှိတူလို့ရတော့5 2ပဲ။ဒါဆိုရမယ်နော်။ 0.0052 ဖြုတ်ပြရမှာပြောတာမဟုတ်ဘူးနော်။အရာရောက်ကနေဒီရေးပြရမယ်။နံပါတ် F ကတစ်လုံးပဲ။နံပါတ် G ရောက်ကနေ4လုံးပြီးရေးမယ်။ဒီမှာတစ်ခုရှိရယ်30ဟာသူ့ရဲ့အနောက်မှာတသမထိုးလိုက်ရင်အရာရောက်ကနေရှိသွားတယ်။အဲ့တော့သူ့ရဲ့အနောက်မှာကြိုက်တဲ့တမထိုးပြီးတော့ကြိုက်တဲ့တုံညာကြိုက်တဲ့လောက်ကြီးရေးတဲ့ကဏ္ဍအရာရောက်ကဏ္ဍရိုက်ကြည့်တဲ့တုံညာတွေအရာရောက်ကဏ္ဍပဲအဲ့တော့အရာရောက်ကဏ္ဍရဲ့ပုံစံထူးဆန်းပါတယ်ဒီဒါ၃လုံးဒီအမှန်ကြီးလားကဲဒီလောက်ဆိုနားလဲပြီနော်ဒါဆိုနံပါတ်၄ရဲ့အောက်ပါလို့အရာရောက်ကဏ္ဍအရင်တော့ပေါ်ပြပါရည်ပေးရမှာဒီတစ်ခါကျတော့၅၆၄ဆိုတော့၃လုံးပေါ့၅၃၆၄တုံညာသူ့ရဲ့ရှိနေအနောက်မှာတန်မိုးတွေရှိတဲ့အတွက်သူကရည်ပေးရပါတယ်၄လုံးရှိနေအနောက်မှာတန်မိုးမရှိရင်လည်းတုံညာဟာသူ့ရဲ့အရှိမှာခုနလိုမျိုးပေါ့သူ့ရဲ့အနောက်မှာတန်မိုးမရှိတော့ပြီမဲ့အရှိမှာတန်မိုးတွေရှိရဲတသမာတွေပါနေတယ်ဆိုလို့သူကအရာရောက်ခဏမှာဒီမှာဆိုရင်နှလုံးဒီမှာတော့ဒီတုံညာတန်မိုးမရှိပါလို့သူ့ရဲ့အရှိမှာတန်မိုးရှိတဲ့အတွက်အရာရောက်ခဏကိုစာရည်ခြင်းတုံညာမဟုတ်တဲ့ဂိန်းကဏ္ဍနေစာရည်ရတယ်ဒါကြောင့်မို့တစ်လုံးမရှိရင်ဒီမှာကျတော့၃လုံးတော့မာမင်းတို့ဒီအနောက်ကတုံညာကယူရပါတယ်မယောဘူးနော်တေးချာမယောအောင်ကြည်ပါအဲရာရောက်ကနန်းယောကယောတက်တယ်အလွယ်ပြန်ပြောမယ်ဆိုရင်တုံညာဟာဘလူနေရာဒီမှာအရာမရောက်ဘူးလေဆိုတော့ကိန်းပြည့်ရဲ့အနောက်နေရာမှာရှိနေတယ်အဲ့ဒီကိန်းပြည့်အနောက်မှာတသမာထပ်မပါတော့ဘူးသူကအရာမရောက်တော့ပါဘူးနောက်တစ်ခုကကြတော့တသမာကိန်းဒီမှာဆိုရင်သူ့ရဲ့အရှိကတန်ဖိုးမရှိနေရင်သူကအရာမရောက်တော့ပါဘူး 0.00 ဖြစ်နေသူကအရာမရောက်ပါဘူးကိန်းတစ်ခုစပြီးမှ 0.80004 ဆိုရင်တော့အရာရောက်ပါတယ်ဟုတ်ပြီနော်ဒါတော့အဲ့လိုလေးတေချာနားလည်ရပါတယ်နံပါတ်5သတ္တမကိန်းအဖြစ်ဖော်ပြရတွင်ね 1.3/7 ကိုသတ္တမနှစ်နေရာအထိလကောက်သတ္တမ3နေရာအထိလကောက်အရာရောက်ကနေနှလုံးနဲ့အရာရောက်ကနေ3လုံးအထိအမှန်ရှာပါအဲ့တော့သတ္တမကိန်းနဲ့ဖော်ပြဖို့ဆိုရင်ဒီအပိုင်းကိန်းကိုသတ္တမအဖြစ်အောင်လုပ်ရမယ်အဲ့တော့သတ္တမတွေမှာ2မျိုးရှိပါတယ်ဟိုးကိန်းစင်မြင်တော့လည်းပြောခဲ့ပါတယ်ပထမကအပိုင်းကိန်းရလာတဲ့ပထမရှိရယ် eversion တွေကလာတဲ့ပထမရှိရယ်အဲ့တော့အပိုင်းကိန်းရလာတဲ့ပထမတွေကိုဆရာမတို့ဖြတ်ထုတ်ရတယ် eversion ကလာတဲ့ပထမတွေလည်းဖြတ်ထုတ်ရတယ်ဘယ်လိုဖြတ်ထုတ်ခံလဲပထမနနီယာထီးတယ်ဖြတ်ခံဒါဆို 1.3/7 ကိုပထမပြန်အောင်ပြောင်းလိုက်မယ် 10/7 1.42857 42875တွေ့လားဒီမှာအပိုင်းကိန်းရလာတဲ့ပထမကိန်းကြီးဆိုတာတနည်းရမှာထက်ခါထက်ခါသူကနေနေပါတယ်ဆရာမကဒီမှာတွက်ထားပေးပါတယ်ဟုတ်တယ်နော်ဒီလိုတွက်ထားပေးတယ်ခုနဆရာမ85085ဖြစ်နေလို့နော်85ခုမှာအဲ့တော့4.85ခုဆိုတော့ထက်ခါတက်ခါထက်နေတွေ့လား4.85ခုဘယ်နှလုံးမှာတစ်ခါပြန်ထက်လဲဆိုတော့၅လုံးပြီသွားတော့တစ်ခေါက်ပြန်ထက်တယ်စားကြည့်ပါ4.85ခုပြန်ထက်ခါတက်ခါရမယ်အဲ့လိုအဆုံးမရှိရင်ပြန်ထက်တဲ့သမကိန်းအပိုင်းကိန်းရလာတာပါဒါကြုံလုံးပြင်ရှင်းပြတာเนาะဒါဆိုရင်တသမာနနီယာတိယူမယ်ဆိုရင်ဒီမှာနနီယာတိတသမာအနောက်မှာနနီယာရှိတူလိုက်တော့တသမာ၄၃တသမာ၃နီယာတိဆိုရင်4.8 4.9အရာရောက်ကနေနှလုံးဆိုတော့ဒီမှာနှလုံးပဲယူအောင်
ရောက်ကနေ၃လုံးစီဒီ၃လုံးတည်ရှိတယ်။စသည်ဖြင့်ရှိပါတယ်။ဒါဆိုရင်လေ့ကျင့်ခန်း73.1ရဲ့နံပါတ်5ကိုကကိုပြန်ရေးချရေးကြည့်ပါ။ဒါပြီးသွားပါပြီ။လေ့ကျင့်ခန်း73.1ပြီးသွားပါပြီ။ပြီးသွားတဲ့အခါမှာဆရာမမေးခွန်းလေးတစ်ပုဒ်ဖြည့်ပြင်ဆင်ထားပါလိမ့်။ဆရာမမေးခွန်းလေးတွေလည်းမေးသွားမယ်နော်။စဉ်းစားနိုင်တဲ့စဉ်းစားရအောင်လို့အဲ့တော့အဆုံးမရှိတဲ့သမဂိတခုကိုခက်မှန်းစီဖြတ်ယူရမယ်ဆိုရင်ဒသမနေရာနဲ့ခက်မှန်းခြင်းနဲ့အရာရောက်ကန်ကြီးနဲ့ခက်မှန်းခြင်းအတွက်ဂဏန်းရေအတွက်တူတူဖြတ်ကြည့်မယ်ဆိုရင်ဘယ်တစ်ခုကပိုတိကျတယ်သူမဟုတ်ပိုမူရင်းကိန်းနဲ့ပိုနီးစက်တဲ့အဖြစ်ရမယ်လေမိကုံးကဟိုစာကြောင်းကရှည်နေတယ်ဆရာမဟိုရိုးရိုးရှင်းပြရမယ်ဆိုလို့ရှိရင်ဒသမအဆုံးမရှိဘူးခုနလိုပေါ့အဲ့တော့ 2.333 ဆိုတော့ဒါမျိုးဆိုရင်အဆုံးမရှိတော့အဲ့ဒီပဒမကိန်းတကူကိုခက်မှန်းကြီးဖြတ်ယူရတဲ့အခါမှာတဲ့သမနေရာနဲ့ဖြတ်ယူရတယ်အရာရောက်ကဏ္ဍနဲ့ဖြတ်ယူရတယ်နှစ်မျိုးလောက်ပါမယ်အဲ့လိုလုပ်တဲ့အခါမှာကဏ္ဍရေတွက်တူတူဖြတ်မယ်ဆိုတော့သမနေရာနဲ့ဖြတ်ရင်လည်းသမနဲ့နေရာဖြတ်မယ်အရာရောက်ကဏ္ဍနဲ့ဖြတ်မယ်ဆိုလည်းအရာရောက်ကဏ္ဍနဲ့နေရာဖြတ်မယ်ဒါဆိုဒီအတွက်ကြည့်ကြည့်ပါဦးဘူရင်းကိန်းနဲ့ပုံလီစတဲ့အဖြစ်ရရမယ်ကိုကကိုအများကြီးစဉ်းစားမှာတော့ကဏ္ဍပုံစံအမျိုးမျိုးတွေတမျိုးနဲ့စဉ်းစားလို့အဖြေထုတ်လို့မရဘူးဒါကိုသူသိသနာလုပ်တယ်လို့ပြောတယ်ရှားဖွေတယ်တီထွင်တယ်ဆန်းစစ်တဲ့လူတွေကဘယ်တော့မှတမျိုးတည်းနဲ့မပြီးဥပမာအခုဆိုရပါဆိုယောဂတစ်ခုရှာဖွေတယ်ဒီယောဂအတွက်ဒီဆေးကိုရှာဖွေတယ်ဒီဆေးကိုဒီယောဂကုနိုင်လားမကုနိုင်လားသိဖို့လူတွေအများကြီးနဲ့ဆန်းပြီးတော့ဒါမှမဟုတ်ရင်တရိတ်ဆန်နေတယ်နော်အရင်တော့ဆိုမြောက်တို့ကြွတ်တို့နဲ့ဆန်းကြတယ်ဆန်းပြီးတော့သူတို့ကိုပြောင်းနိုင်တာအဲအကောင့်တရားအကောင့်တထောင်စသည်ဖြင့်အများကြီးဆန်းပြီးတော့မှချစ်နိုင်ကြီးလို့ရှာတယ်အဲ့တော့ဆရာမတို့အခုဒီမေးခွန်းလေးအတွက်ဆရာမတို့ကဏ္ဍအမျိုးမျိုးနဲ့စမ်းကြည့်ရမယ်ဒါဆို 2.32 အတွက်ကြည့်မယ်ဆိုရင်တော့ဒသမနှစ်နေရာဖြစ်ရင် 2.33 ထိရမယ်ဒါပေမဲ့အရာရောက်ကဏ္ဍနှစ်နေရာဆိုရင် 2.3 ပဲဘေဟာကအဖြေမှန်တဲ့ပုံမီဆက်လေမူရင်းကိန်းနဲ့မီဆက်တာ 2.33 ပေါ့ဒါဆိုရင်ဒသမနေရာနဲ့ဖြတ်တာပုံမီဆက်မယ်လို့ဖြစ်နေတယ်ဒါပေမဲ့ဒါဆိုဒီအောင်ကြည့်ရအောင် 200.124 sorry 12 ဆက်မပြေးမယ်နော်ဒါလေးရပို့ရှင်းမှာမလို့ဒါလေးနဲ့ဥပမာပေးမယ်ခုနဟာဖေးလိုက်မယ် 0.08425 ခုနဟာဖေးတယ်ဆိုတော့ 2.33 ဖေးရမှာပေါ့နော် 2.33 ရတော့နိုင်ရှင်းကြည့်ပြီးပြီအဲ့တော့ 0.08425 နဲ့ကြည့်မယ်ဆိုရင်ဒသမနှစ်နေရာဖြတ်မယ်ဆိုဆရာမတို့ဒီတိုင်းဖြတ်လိုက်ရမယ်ဒီမှာ 0.08 အဲဆိုရင်အဖြေက 0.08 ပဲဒါပေမဲ့အရာရောက်ကဏ္ဍနှစ်နေရာထိဖြတ်မယ်ဆိုရင်ဘေးကြီးသွားရမယ်အရာရောက်ကဏ္ဍစာရည်ဖို့အတွက်တုံညာမဟုတ်တဲ့ဂိန်းကနေစာရည်မှရမယ်ဒါဆို8ကနေစာရည်ရမယ်ဒါကြောင့်မလို့ 0.084 ဒီခါကျတော့ဘေဟာပူတိကျသွားပြီလေမူရင်းကိန်းနဲ့ဘေဟာပူနီးဆက်လေအရာရောက်ကဏ္ဍပူနီးဆက်တယ်ဒါကြောင့်မလို့ဘေဟာကပုံပြီးစက်တဲ့အဖြစ်ကိုရမလဲဆိုတော့ဟာကကိန်းကနန်းပုံမှာမူတည်နေတာမဟုတ်ဘူးလားကိန်းပြေးပြီဆိုရင်တော့တသမနေရဖြတ်ပြီးတသမကပို့ပြီးတော့တန်မှုပို့ပြီးတော့နီးမူရင်းကိန်းနဲ့နီးဆက်ခြင်းနီးဆက်လိုက်မယ်ဒါပေမဲ့ဒါမျိုး 0.ဖြစ်နေတဲ့တန်မှုတွေမှာကြတော့အရာကနန်းပုံနီးဆက်ရင်လည်းနီးဆက်မှာကိုယ်တိုင်ရှာကြည့်ပြီးအဖြေထုတ်ကြည့်ပါဒါဆရာမအင်စာပေးလိုက်တာပါဒါဆိုရင်နောက်ထပ်သင်ခန်းစာတစ်ခုကိုဆက်ပြီးတော့တွားရအောင်ချင်းနဲ့တိုင်းတာချင်းပဂတိအမားတဲ့အခုမှဆရာမတို့ရဲ့သင်ခန်းစာတကယ်စတာပါခုနတုန်းကအရာရောက်ကဏ္ဍနေကိုယူခိုင်းနေတာပါဘာဖြစ်လို့ယူခိုင်းလဲဆိုတော့ဒီမှာအခြေပေါ်ပါလိမ့်မယ်အဲ့တော့ခုလာပါပြီအမားတွေလာပြီရေတွက်ချင်းနဲ့တိုင်းတာချင်းမှာမားတဲ့ပဂတိအမားတဲ့ပဂတိအမားဆိုတာဘာတွေဖြစ်မလဲဘယ်လိုမျိုးဆိုလိုတာလဲအမားတွေစလာပြီနော်မိကုန်းကောင်းစင်နဲ့တဖြည်းဖြည်းနီးဆက်လာပြီအဲ့တော့ရေတွက်ချင်းနဲ့တိုင်းတာချင်းမှာမားနိုင်လားတဲ့မားနိုင်တာရှိလားတဲ့အဲ့ဒါကိုပြောတာပါခုနကလေးကလည်းဆရာမပြောခဲ့ပါတယ်တိုင်းတာတဲ့အခါမှာအမားတွေရှိနိုင်တယ်အမားတွေဆိုတာဟိုမတိကျတာတွေရှိနိုင်တယ်လို့ပြောတာအမားတော့ဆရာမပြောခဲ့ဘူးနော်မတိကျဘူးဆိုတော့ဥပမာအဲ100စင်တီမီတာဝန်းနည်းနည်းလေးကျော်တာ101စင်တီမီတာလည်းမဟုတ်ဘူး105စင်တီမီတာလည်းမဟုတ်ဘူးနည်းနည်းလေးကျော်တာအသေးစိတ်ဟိုနုညူရင်းနဲ့ဖြဲကြည့်လိုက်ရင်နည်းနည်းလေးကျော်နေတာကိုတွေ့ရတယ်ဟိုအနုညူနဲ့ကြည့်လိုက်တော့အကြီးကြီးကျော်နေတာနော်အဲ့လိုမျိုးအနုညူမှန်ပြောင်းနေကြည့်လိုက်ရင်အနုကြည့်မှန်တောင်းလည်းကြည်လာလို့ရှိအကြီးကြီးကြော်နေတာအဲလိုမျိုးဖြစ်နေနေပေါ့နော်အဲလိုမျိုးဆိုရင်အဲ့ဒါတွေကိုမတိကျဘူးအဲ့ဒါကိုဒီသင်္ကန်းစာမှာဆိုရင်အမားရှိတယ်လို့ပြောတာဖြစ်ပါတယ်အဲဒါဆိုရင်သင်္ကန်းစာကိုကြည့်ရအောင်
อังกฤษเนี่ย counting and measuring absolute error เนี่ยยีตั่วตาก็ counting measuring ก็ไต่ตาจริง absolute error ก็ปกติอ่ะมาအဲ့တော့တိုင်းတာတဲ့ထားတဲ့တမိုးတွေကတိကျတယ်လို့ထင်လားတဲ့ရေတွက်ထားတဲ့တမိုးတွေကတိကျတယ်လို့ထင်လားအဲ့တော့ရေတွက်တဲ့တမိုးကတိကျတယ်ထင်ရင်တိကျတယ်လို့စိတ်ထဲမှာမှတ်ထားပါတိုင်းတာတာကတိကျတယ်ဆိုရင်တိကျတယ်လို့စိတ်ထဲမှာမှတ်ထားပါစာအုပ်တရားစီမှာရှိတဲ့စာအုပ်အရေးအတွက်တင့်မှာရှိတဲ့အရုပ်အရေးအတွက်တင့်ရဲ့မိသားစုအရေးအတွက်ဒါဟာတိုင်းတာနေတာလားရေတွက်နေတာလားရေတွက်နေတာမိသားစုဝင်အရေးအတွက်မှာတိကျလားမတိကျလားကိုယ်မှာမိသားစုကြီး10ယောက်ရှိရယ်ဆိုရင်10ယောက်ပဲ10သသမာ1.34ဆိုပြီးတော့အဲ့လိုပြောတာရှိဘူးလားဒီအတွက်ဘယ်နှခုဆိုဘယ်နှခုပဲ4ခုခွဲဆိုတာတော့ရှားတယ်เนาะဒါဖိပလိုက်ရတယ်မဟုတ်ဆိုရင်4ခုခွဲဆိုရင်4ခုနဲ့တစ်ခုကိုဖိပလိုက်ရတယ်အဲ့လိုမျိုးပဲရှိတယ်เนาะအဲ့တော့အရေးအတွက်ဟာ4သသမာ1.35အဲ့လိုမျိုးရေးရတာမျိုးတွေ့ဘူးလားစာအုပ်တုံးမှာတရားစင်မှာဘယ်နှအုပ်ရှိလဲ12အုပ်ရှိတယ်အတိကျပါတဲ့မှာရှိတဲ့အယုတ်ကြီးအတွက်အယုတ်ဘယ်နှခုရှိလဲအခုအယုတ်ဘယ်နှခုရှိလဲပြန်ကြည့်ကြည့်ပါဦးအယုတ်ကြီးကအယုတ်တရာနဲ့ရှစ်တရာတသမာ၈နှစ်၁၆ဆိုပြီးတော့အဲ့လိုမျိုးထွက်လာလားတရာ၈ယုတ်ဆိုတရာ၈ကိုအယုတ်အများကြီးအယုတ်တရာ၈ယုတ်ဆိုပြီးတော့ရှိတာမျိုးရှိလားဘယ်ဟာပို့ပြီးတော့တိတိကျကျထွက်လာအရေးအတွက်လားဘယ်လိုတသမာယူနေထွက်တဲ့အရေးအတွက်မျိုးတွေ့ဘူးလားမိမိဝယ်လာတဲ့စက်တာရဲ့အလေးချိန်လေးချိန်ဘယ်လောက်လဲ50 55စက်တာအလေးဈေးရောက်ဈေးတွေကဈေးအလေးခိုးလိုက်ရောအိမ်ကရေပုံထဲမှာရှိတဲ့ရေရဲ့ပမာဏရေပမာဏကိုဆရာမတို့ဗာနဲ့တိုင်မှာတိုင်လို့ရတာအများကြီးပဲရေတစ်ခွက်လားရေတစ်ဖန်ခွက်လားရေတစ်ဘုံလားသိရအရက်တဲ့ကိုယ့်အရက်က9ပြည့်နေဆိုတော့တကယ်ရော9ပြည့်နေပြည့်ရလား9ပြီ30ဆို9ပြီ30ပြည့်ရတာတကယ်တိုင်းကြည့်လိုက်မယ်ဆိုရင်ဆရာမတို့ကစဉ်းစားကြည့်မယ်ဟိုအนูကြည့်မယ်မျိုးနဲ့ကြည့်လိုက်မယ်ဆိုရင်9ပြီ30ပြည့်ချင်မှပြည့်နေမှာလေ9ပြီ30နည်းနည်းလေးကျုံနေလေကျုံနေမှာလေဟေးအဲ့တော့ဒါကအတိုင်းဒါခုနအရေးအတွက်ဘယ်ဟာတိကျတော့ဖြေပေါ်တယ်နော်ဒါဆိုရင်ကိုယ်တိုင်တွေ့လာပြောကြည့်ရအောင်အတိုင်းဒါမတိကျနိုင်ဘူးကိုယ်တိုင်တွေ့လာပြောကြည့်အတိုင်းဒါမှာတသမာတွေကျုံနေရရှိတယ်ဥပမာခုနကဈေးမာတော့ဝေးလိုက်တယ်တပိတ္တာဝေးတကယ်တော့တပိတ္တာပြည့်ချင်မှလည်းပြည့်မှာတပိတ္တာအတိကျဆိုဘယ်သူကတတ်မှတ်ပြီးတာလို့လဲဟုတ်တယ်နော်ရေအတွက်ကတော့တိကျတယ်တစ်ခုဆိုတစ်ခုနှစ်ခုဆိုနှစ်ခုပဲရေတာကိုတစ်ခုကိုနှစ်ခုကိုအဲ့လိုရေလို့မရပဲဟုတ်တယ်နော်ဒါဆိုရင်အရေးအတွက်ကတိကျတယ်အတိုင်းတာကမတိကျနိုင်ဘူးလို့ပြောလို့ရတာပေါ့ဒါဆိုရင်လေ့ကျင့်ခန်း73တမနှစ်ကိုတွားရအောင်စာမျက်နှာ196မှာရှိပါတယ်စာမျက်နှာတွေမပြောမိရင် screen ရဲ့ညာဘက်တောက်မှာစာမျက်နှာတွေထိုးထားပြပါတယ်အဲ့တော့အောက်ပါတို့တွင်မိဒီတို့ဒီတိကျပြီမိဒီတို့ဒီကိမ့်မှန်နီးပါဖြစ်သည်အဲ့တော့တိကျဖို့ဆိုရင်ဘာဖြစ်ရမလဲအရေးအတွက်ဖြစ်ရမလဲကိမ့်မှန်နီးပါဆိုတဲ့စကားလာပါပြီဆရာမတို့ခုနဖြတ်ယူသလိုလားလေကိမ့်မှန်နဲ့တမနီးရာဒီဖြတ်ယူလိုက်တဲ့ကိမ့်မှန်နီးပါပြုပြင်ခြင်း approximation အဲ့တော့တချို့ဟာဒီတိုင်းတာတွေကဆရာမတို့ကိမ့်မှန်ဖြစ်အောင်ခက်မှန်ကြီးယူလိုက်တာပဲပြီးလို့ရှိသေးတယ်ဆရာမတို့ကကိုမှာတုံးတဲ့ unit စနစ်နဲ့တခြားနိုင်ငံမှာတုံးတာနဲ့မတူသတိထားမိလားမသိဘူးဆရာမတို့နိုင်ငံမှာကပေတွေလက်မတွေပိတ်တာတွေတုံးနေတဲ့အချိန်မှာသူများနိုင်ငံမှာကကီလိုဂရမ်တွေဂရမ်တွေစင်တီမီတာအရက်တောင်သူတို့ကစင်တီမီတာနဲ့ပြောတယ်ဟုတ်ပြီဒါဆိုတော့တစ်ခုနဲ့တစ်ခုတိုင်းတာမှုကလည်းမတူတဲ့အတွက်အတိုင်းတာဆိုတဲ့စံသတ်မှတ်နှုန်းကမတူဖြစ်နေတယ်ဒါကြောင့်မလို့အတိုင်းတာတွေဟာမတိကျနိုင်ဘူးဘဟုတုတ္တအနေနဲ့ပြောရမယ်ဆိုရင်အခြေခံပညာအထက်တန်းရောက်ရင်ယူဘပီတာဆိုတဲ့ပညာရပ်ကိုသင်ထားပါလိမ့်မယ်။ယူဘပီတာဆိုတာအတိုင်းတာတွေကိုလေ့လာရတဲ့ဘာသာရပ်။ဘာကိုတွေ့တွေ့သူကတိုင်းတာပဲ။ဘလောက်ရှိတယ်ဘလောက်ရှိတယ်အနည်းငယ်တိုင်းတယ်။အဲ့တော့အဲ့လိုတိုင်းတဲ့အခါမှာနောက်ပိုင်းမှာသူကသိပ္ပံအကြောင်းတွေကိုပါသိပ္ပံအကြောင်းတွေကိုတိုင်းတာတာဖြစ်တဲ့အတွက်သူကတိုင်းတာမှုကိုစေသူတို့သတ်မှတ်လိုက်ပါတယ်။တစ်ကဘာလုံးမှာအဲ့ဒီသိပ္ပံအကြောင်းကိုလေ့လာမယ်ဆိုရင်ယူဘပီတာနဲ့တိုင်းတာမယ်ဆိုရင်scientific form scientific unit နဲ့တိုင်ရပါတယ်အဲ့ဒါကို standard international စံသတ်မှတ်တဲ့ thing unit နဲ့တိုင်တာရပါတယ်အဲ့လိုထီတောင်သူတို့သတ်မှတ်ရတယ်ဘာဖြစ်လို့လဲဆိုတော့အတိုင်းတာမတိကျလို့ဒါတော့တိကျပြီလားလို့ပြောရင်မတိကျသေးဘူးဥပမာသူတို့က standard နဲ့တိုင်ရင် meter နဲ့တိုင်ရတယ်ဆာဆိုရင် meter မှာဆရာမတို့တကယ်ထွက်လာတာက 3.1456789 လက်မျိုးထွက်လာရင်ဆရာမတို့အများကြီးဘယ်လိုယူကြမလို့ဒါကြောင့်သူတို့အမြဲတမ်းကိမ့်မှန်နီးပါးကိုဖြတ်ယူရတယ်
ဟုတ်တယ်ဒါကြောင့်မလို့အတိုင်းအတာတွေဟာမတိကျဘူးဆိုတာသိကြပါလေအဲဒါဆိုရင်ဘယ်ဟာတိကျလဲဘယ်ဟာကိမ့်မှန်နီးပါးဖြစ်လဲဆိုရင်အတိုင်းအတာတွေရှိရင်တိကျပြီးတော့အတိုင်းအတာတွေဆိုရင်မတိကျဘဲနဲ့ကိမ့်မှန်နီးပါးဖြစ်ပြီးတော့အရေးအတွက်ကတော့တိကျမှာပေါ့ဘောလုံးပွဲတစ်ခုမှာအနိုင်ရတဲ့ဂိုးကြီးတို့ကဂိုးသွင်းတာကို3.14ဂိုးဆိုပြီးရှိတာမရှိဘူးเนาะ3.14ဂိုးဆိုတာပြန်ပြဂိုးကြီးတို့ဖြစ်သွားတယ်ဂိုးတွင်းတာ92ဂိုး3ဂိုးဆို3ဂိုး2ဂိုးဆို2ဂိုး10ဂိုးဆို10ဂိုးเนาะမျိုးတစ်မျိုးရဲ့နှစ်စဉ်မူရည်ချင်းမူရည်ချင်းဆိုတာဗာလဲတိုင်းတာလားရည်တွက်တာလားတိုင်းရတာတစ်ခုခုနဲ့တိုင်းရတာလက်မနဲ့တိုင်းမလားစင်တီမီတာနဲ့တိုင်းမလားဒါကြောင့်မလို့ဂိမ်းမှန်နီးပါးပဲဖြစ်နေမိရထားတဲ့စင်ရဲ့သွားနှုံသွားတဲ့နှုံဟာတိုင်းရတာတဏှာယူဘလောက်နဲ့ဘဏ္ဍမာရောက်တယ်အဲ့ဒီပိုင်ဆိုတာအတိုင်းတိုင်းလေအဲ့ဒီအတိုင်းတိုင်းမတိကျနိုင်ဘူးတမဝါယတမဝါယမှာအတင်းတစ်ခုရံပုံဘူးရံပုံဘူးဆိုတာပတ်ဆက်ပတ်ဆက်ဆိုရင်ရည်ရတာမဟုတ်ဘူးလားဒါကြောင့်တိကျမှာပေါ့ရန်ကုန်တဲ့ဘကူအကွာဝေးမိုင်မိုင်နဲ့ပြောမယ်အကွာဝေးတိုင်းတာမှာဖြစ်တဲ့အတွက်မိုင်ဖြစ်တဲ့အတွက်မတိကျနိုင်ဘူးဒါဆိုရင်ဒါဒီဘက်ကနံပါတ်6ခွန်8ကို30ကိုကိုကကိုဖြည့်ကြည့်ပါဒါဟာခြိုက်ရည်ဆိုင်လည်းမလိုပါဘူးစဉ်းစားကြည့်အောင်ပါပဲဒါဆိုရင်ဒါလေးကလေ့ကျင့်ခန်း73ပရမနစ်ပြီးသွားပါပြီဒီခန်းဟာတိတ်မများတဲ့အတွက်ဆရာမကအပိုင်း3ပိုင်းပဲသင်မှာဖြစ်ပါတယ်တို့ဒီနေ့ကတော့ဒီအပိုင်းနဲ့ရလိုက်ပါမယ်ဒီအထည်ကဘာမှပကတိအမားနဲ့မဆိုင်သေးပါဘူးအမားတွေနဲ့လည်းဘာမှမသက်ဆိုင်သေးပါဘူးအခုဒီဆရာမတို့ဟာဒီအမားရှိကဘယ်လိုသွားလဲဆိုတာကိုချင်းကပ်နေတော့ဖြစ်ပါတယ်ဒါဆိုရင်အခုလောလောဆယ်ကြီးစဉ်းစားကြည့်မယ်ဆိုရင်အရင်အတွက်ကအမားနိုင်လားတိုင်းတာမှုကမားနိုင်လားဒါဆိုရင်နောက်ပိုင်းမှာဒီအခန်းဟာတိုင်းတာခြင်းအကြောင်းကိုသင်ရမှာလားရည်တွက်ခြင်းအကြောင်းကိုသင်ရမှာလားဆိုတာကိုသူတင်စဉ်းစားတာကြည့်ပါအပိုင်းနှစ်မှာပြန်ဆုံပါမယ်။နားထောင်ပြီးလို့ကျေးဇူးတင်ပါတယ်။